sorry ပါဗျာသူက live ကိုဖျက်ချပလိုက်တဲ့အတွက်ဟိုဒါခင်ဗျားတို့ကျွန်တော်တောင်းပန်တာပါဤပညာခက်ခဲတွေကဘယ်လိုတွေဖြစ်နေလဲတော့မသိဘူးကျွန်တော်တို့ရှိမှာတော့ဒါမျိုးတွေမဖြတ်ဘူးအဓိကဘာမှပြီးမှဖြစ်နေတာတိုင်းရင်းသားလက်နက်ကင်ဒေါ်လာရေးတွေအများကြီးဖြစ်နေတယ်အာလူနည်းစုတွေအကုန်လုံးကကြောက်လန့်နေတယ်ဒါတွေအားလုံးကိုဖြစ်ရှင်းဖို့အတွက်ကတော့ခင်ဗျားတို့အစတော့ကျွန်တော်ပြောသလိုပဲစစ်အာဏာရှင်စနစ်ရှိနေသူတွေကဗမာပြည်ကဘယ်တော့မှမတို့တက်ဘူးဘယ်တော့မှမဖွင့်ပြဘူးဒီနောက်ဆုံးမှာဘယ်လိုဖြစ်ကုန်လဲဆိုတော့ဝိတုယသခင်ချစ်မောင်ရဲ့လမ်းကိုလိုက်သွားတာပေါ့ခွေးကြက်ကလေးရပဲတက်ရဆိုတဲ့ခွေးကြက်ကလေးကပဲတက်ရဆိုတဲ့အတွေ့ခေါ်ရရနိုင်ငံကြီးကောင်းဆောင်တော်တော်များများမှဝင်သွားတယ်အဲ့ဒါကဟိုကျွန်တော်တို့တန်ရှင်းတို့တီမြဲတို့နောက်ဆုံးဟိုဗိုလ်ချုပ်ကြီးနေဝင်ရနေပြီးတော့ဟိုဗိုလ်ချုပ်နေဝင်ပေါ့ဗျာနေဝင်ပေါ့နေဝင်ကဆက်အာဏာရှင်သိမ်းပြီးတဲ့အခါမှာသိမ်းဖိမြစ်တို့เนาะဝိတုယသခင်ချစ်မောင်တို့မြမဆိုရှယ်လစ်လန်းစင်ပါတီမှာပေါ့ကျွန်တော်တို့ပါဗျာစီဗမာပြည်ကောင်းဖို့အတွက်ဆိုလို့ရှိလို့ရှိရင်ခွေးကြက်ကလေးရပဲတဲ့ရပေါ့သိမ့်ဖိမြစ်တို့ဆိုလို့ရှိရင်သတင်းစာကြီးရာအစိုးရကိုအတ်တယ်ဆိုပြီးတော့ဗျာလောက်တာပေါ့ငါပြီးရင်သူတို့အတွေးခေါ်ကဘာဝင်လဲဆိုတော့ငါကသူတို့နဲ့မနိုင်ရင်သူတို့နဲ့ပေါင်းတာပေါ့ငါသူတို့ကိုမနိုင်ရင်သူတို့နဲ့ပေါင်းတာပေါ့နောက်ဆုံးဟို ABSDF ပေါ့ကျွန်တော်တို့နေခဲ့တဲ့ ABSDF ခေါင်းဆောင်တွေကအစားပါပြောလဲဆိုတော့ပေါင်းပြီးတိုက်တယ်ပေါင်းပြီးတိုက်တယ်ပေါ့ဘာလို့ပေါင်းပြီးတိုက်နေတာလဲတော့မသိဘူးသူတို့မတိုင်ခင်အဲ့သိမ့်ဖိမြစ်တို့ဝီဒီယိုကသခင်ချစ်မောင်တို့အဲ့ community ကလူတွေတို့အကုန်လုံးပြောနေတာပဲပေါင်းပြီးတိုက်တယ်ပေါင်းပြီးတိုက်တယ်စကလုံးလှလာတွေပြောလို့ရတယ်အချောင်သမားတွေဟာစကလုံးလှလာတွေကိုတိတိချာချာသုံးတတ်တယ်အချောင်သမားတွေဟာစကလုံးလှလာကိုတည်တည်ချာချာပို့ပြီးသုံးတတ်တယ်။စကားလှလာပြောပြီးခမားနာတဲ့ဟိုပြားရည်တွေလိုဝင်အောင်ပြောပြီးဆိုရင်အဲ့ဒါအချောင်သမားချင်းတွေဖြစ်ပြီ။အဲ့ဒီဟာကိုကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့ဘဝနဲ့ရင်းပြီးတော့ကိုသိတာ။ခမားကိုချိုးချိုးတတလေးနဲ့ပေါ့နော်။ဟေးဘာဖြစ်တယ်ညာဖြစ်တယ်။အဲ့ဒါဆိုလို့ရှိရင်ကြောက်ပြီ။အခုဟိုလက်နဲ့ NCA အပြစ်ကရစေရေးလက်မှတ်ထိုးထားတဲ့လူတွေပြောတဲ့ဆိုတဲ့ဇာတ်ရည်အကုန်လုံးကလည်းအဲ့ဒါအသေးစမ်းနေမပါဘူးအခုကရင်ခေါင်းဆောင်တွေပြောနေတဲ့ဇာတ်ရည်ကလည်းအသေးစမ်းနေတခုမှမပါဘူးပေါင်းပြီးတိုက်မယ်လို့သူတို့ငါတို့သူတို့နိုင်အောင်မတိုက်နိုင်ရင်သူတို့နဲ့ပေါင်းလိုက်တာပေါ့တို့စကားအသေးစမ်းတစ်ခုမှမပါဘူးဒါကိုလူငယ်တွေတည်တည်ချာချာသိဖို့ပဲလိုတယ်ဒါကိုလူငယ်တွေတည်တည်ချာချာသိဖို့ပဲလိုတယ်အာအဲ့မှာလူငယ်တွေကတည်းကမှာစကားလုံးလှလာတယ်ရှောက်သုံးနေတယ်အာဆရာကြီးဟောဘယ်လိုလဲဆရာကြီးတကုံတရာပြောတယ်ပေါ့ရန်သူမရှိမိတ်ဆွေသာရှိသည်နိုင်ငံရေးဆိုတာရန်သူကိုမိတ်ဆွေလို့ရတယ်အဲ့ဒါမျိုးတွေလျှောက်ပြောတယ်မတူတဲ့ line တွေကိုလျှောက်တွဲတာကိုကျွန်တော်ပြောချင်တာဆရာကြီးတကုံတရာသူ့အချိန်သူ့ခေတ်သူ့ကာလမှာသူဒီစကားပြောခဲ့တယ်ရန်သူမရှိမိတ်ဆွေသာရှိအဲ့ဒါကဘာလဲဆိုတော့သူတို့စာပေအတိုင်းအဝိုင်းမှာစာပေအတိုင်းအဝိုင်းမှာဝေဖန်ရေးတွေနော်ဝေဖန်ရေးတွေတိုက်ခိုက်ရေးတွေရှိလာတယ်အဲ့ဒါဘာလဲဆိုတော့တချို့ဟေးဟိုဆရာကြီးတကုံတရာဆိုအင်္ဂလိပ်စာတွေအင်္ဂလိပ်လိုဖတ်တဲ့အခါကျတော့အင်္ဂလိပ်ဝတ္ထုတွေအဲ့ဓာတွေဖတ်တယ်သူရေးတဲ့အတွေးခေါ်တွေထဲမှာဒီဟာကိုမှီညံကိုးကားတဲ့ဟာတွေပါတယ်ဒါဟိုစာပေရေးရနဲ့ဆိုင်တဲ့လူတွေသိတယ်ဒါကြောင့်မလို့ဟိုဆရာတကုံတရာရဲ့အရေးသားတွေပါတွေဟာအများတန်းခင်မီစမ်းသစ်နေတယ်ဆိုတာသူကနိုင်ငံတကာကိုလှိလာတာနိုင်ငံတကာကိုလှိလာတဲ့အခါကျတော့နိုင်ငံတကာယဉ်ကျေးမှုနဲ့ဗမာယဉ်ကျေးမှုနဲ့ပေါင်းလိုက်တဲ့အခါအသေးစမ်းဖြစ်သွားတယ်အဲ့လိုအသေးစမ်းဖြစ်တဲ့အချိန်မှာဒီဟိုဗမာတွေထဲမှာရှိတဲ့ဘယ်လိုပြောမလဲရှေးယိုအယူစတွေနဲ့လေးလုံးဆက်တို့တည်တယ်မှာဘာလေးလုံးပဲဆက်ဆက်ဗျာသူကသူရှစ်လုံးပဲဆက်ဆက်ဘယ်လိုပဲဆက်ဆက်ပေါ့ငရုတ်သီးပဲဆက်ဆက်ပေါ့အဲ့လိုလူတွေကဝေဖန်နဲ့တိုက်ခိုက်တယ်ဖြစ်လာ
ऐलो फिर ला रहे खा मसे आई जी घूम रहा यार तू तो ना बे यहाँ तो मशीन में सुई दासी तू प्योर है नाइंगा ये सुरा सापे नाइंगा ये तू प्योर है नाइंगा ये सुरा नाइंगा ये है शे मा वही दे तना शी है सापे सुरे सापे नाइंगा ये हो तू प्योरा लुड़िया एक आ जा रहा आ सी आई जी घूम रहा यार तकिया उसाने ले तंगे जी में आ सी आई जी घूम रहा यार भोजों ने वो ने ले तंगे जी में सी आई जी घूम रहा खम्यारो लूपो को खेने कई सारे हो शव स्वयं भी रो अच्छा उन दमाल लो चीने का जा रो को लो चीने जगाओ को स्वयं भी होने आवा लो टे सुराओ आम भी हो पुम्बे ले ले भी लो चीन विंग कैन चीने से मिचीरा विंग कैन चीने से मिचीरा ढाजाम लो नाइंगा ये छा मा शीरे नाइंगा ये गाँव जाओ नहीं ने पमा भी मा शीरे नाइंगा ये गाँव जाओ नहीं आ कुआ है नाइंगा ये छा मा शीरे नाइंगा ये गाँव जाओ नहीं सुरा टावन यू मुशीरे टावन खा मुशी नाइंगा ये छा मा शीरे गाँव जाओ नहीं आ नाइंगा ये या मु या आप ये सुरो शी ढूंढा उलने छा रहे लो तेरी बीरो मशी पमा भी मा का लने छा रहे टा आमियार पमा भी मा लन्ने चारे टा आमिया रे म्यान्ने भी आउट आई गए लुक हो रे पमा भी आ नहीं गए ये दमा डरो म्यान्ने म्यान म्यान्ने भी आउट आई गए लुक हो रे तू रो प्योरे जगा आरो ओमा नहीं गए ये चारे प्यान ला रे हु पिन्या डा डिशी रे वो बोया ला रे लुरे वो पिन्या डा लुरे जनों भी वो बोया ला रे लुरे शी आरो ओगा या ला रे बोए ने पमा भी मा ला भी रो हु प्योजु प्यो ठाउं बो वो तुरा जगह लाऊं ला ला रही है यहाँ तो उन्हें जगह लाऊं ला ला ले रही को यहाँ तो उन्हें ठाउ बमा पी तो लुरु दे दे चाती बोलो नारो बेगाओ ने ला ले ने भी नारो ले वो बेगाओ ने ला ने भी मैं भी लाई लोशी लोशी नहीं एनेरियो में भी नहीं गए ये जेमिया ने पीतू लुरु ही पिता है एनेरियो में यों जी ऊपर लो शे ढिकाओ ने या टाइम ही पिता ला अमेरिका नोट चका पमा भी मार क्या लो पियो ने चनोरोगा अमेरिका पुमले ले पियो लो शे पसका पियो लो शे तनाइंगालों छोंबी रो पियो ने अम्योदा ये सोबी छोंबी पियो ने ठगेरे के रंजा रो तीसे आनाशे सन्ने का बढ़ाओ मन तनाइंगालों ये उमलो तीसे आनाशे सन्ने का बढ़ाओ मन अम्योदा ये उमलो पीतू लुडुगा तेरे चचा शिशे ले लें ती बोलो रे दी से आना शे सन्नेशी नीलो शीलो शे नारो बमा बीजी पटामा मफ़ूम योगु नारो बमा बीजी पटामा मटोड़ दफो नारो बमा नहीं नारे पटामा लुया मावें बो दी से आना शे सन्नेशी नीले जुए नारो बमा नहीं नासुरे लुरे हा पटामा लुया मावें हो बड़ो मा लुरो रे टोलो में आ उम अचरों को बमा नहीं गा ना रिया नहीं गा ने का पाउडर लुरी शी अरे नहीं गा ने का पाउडर लुरी आ पाउचेलो पाउडर में हो तो आ पीछे नहीं आ तो आ टाइ नहीं आ अरे आज हम लोग चनोरो आ हाँ ठीका वालो नहीं गा ने का मा पाउडर ही ठीका वालो नहीं गा ने का मा पाउडर ही पीने चनोरो टोलो चनोरो ठूजोलो चनोरो म्यांसारा महोपु चनोरो आने बिरो बमा भी मारो लुकुन ये रे डिलो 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 छोपाओ ने बाग आ कवाई आले तीरे हाउ डो स्वांगा चनोरो बमा भी मा बामा मच्छे बाबु चनोरो बमा भी मा बामा मच्छे बाबु तीती सचाती बोलो रे नारो बमा नाइंगा नारोई कवाई मा
ထင်ပေါ်ကျော်ကြားနေတယ်ဆိုတာဒေါ်အောင်ဆန်းစုကြည်ကစပြီးထင်ပေါ်ကျော်ကြားနေတယ်ဆိုတာငါတို့အရေးချင်းရှိလို့မဟုတ်ဘူးငါတို့ကကိုတိုင်းပြည်ကပြဿနာဖြေရှင်းနေရလို့နာမည်ကြီးလာတာကဘာကြီးမှာအခုဘိုးချုပ်ထွန်းမြတ်နိုင်ဘိုးချုပ်ထွန်းမြတ်နိုင်ဘိုးချုပ်ထွန်းမြတ်နိုင်ဆိုပြီးတော့နာမည်ကြီးလာတာကောင်းတဲ့ဟာနဲ့ကြီးလာတာမဟုတ်ဘူးဘိုးချုပ်ထွန်းမြတ်နိုင်ဟာရခိုင်တိုင်းရင်းသားတွေဆုံးရှုံးနေတဲ့အခွင့်အရေးတွေကိုယူပေးဖို့အတွက်ဆိုပြီးတော့အတိုက်ခံနေတဲ့နာမည်ကြီးလာတာသူများနိုင်ငံမှာနာမည်ကြီးလာတယ်ဆိုတော့ဘီလ်ဂိတ်ဘီလ်ဂိတ်ဘီလ်ဂိတ်ထွင်ပြီးတော့ကြီးလာတာဇူကာဘတ်ဇူကာဘတ်ဇူကာဘတ်နာမည်ကြီးလာတာထွင်ပြီးနာမည်ကြီးလာတာဒီနေ့ချက်ချပမာနိုင်ငံသားတွေစဉ်းစားဖို့လိုတယ်ငင်းညောင်းငင်းညောင်းဖြစ်လာတယ်ဆိုတာငင်းညောင်းတော်လို့ဖြစ်လာတာမဟုတ်ဘူးငင်းညောင်းကဟာကျွန်တော်တို့ဗမာပြည်မှာတော့ဒီလိုဒုက္ခရောက်လာပါပြီငင်းညောင်းကဒုက္ခတဲ့အဖြစ်နဲ့ဖင်လန်နိုင်ငံလာပါတယ်ငင်းညောင်းကဒီလိုဒုက္ခရောက်ပါတယ်ဆိုပြီးပြောရင်းနဲ့လူတွေသနာလို့ငင်းညောင်းငင်းညောင်းငင်းညောင်းဖြစ်လာတာအောင်ဆန်းစုကြည်ဖြစ်လာတယ်ဆိုတာလည်းဒီအတိုင်းပဲဟာဗတ်တက္ကသိုလ်မှာဟိုအောက်စဖို့တက္ကသိုလ်မှာလူတွေအများကြီးတက်လာတာအောင်ဆန်းစုကြည်ကအောက်စဖို့တက်တူမှာရေးရေးလဲလဲထူးချွန်ပါတယ်ဆိုပြီးတက်လာတာမဟုတ်ဘူးကြည်စံဗမာစစ်တပ်ကကျောင်းသားတွေကိုပြစ်ဒဏ်နေတယ်ဟာဘိုလ်ချုပ်သမီးဆိုတဲ့အောင်ဆန်းစုကြည်ကကျောင်းသားတွေဘက်ကရက်တည်တယ်မကောင်းတဲ့ဟာနဲ့နာမည်ကြီးလာတာကျွန်တော်တို့အချင်းချင်းပြစ်ဒဏ်နေလို့အောင်ဆန်းစုကြည်နာမည်ကြီးလာတာမင်းအောင်လိုက်မင်းအောင်လိုက်မင်းအောင်လိုက်ဆိုပြီးကဘာကြီးမှနာမည်ကြီးနေတာလဲဟာဒီကောင်ကြည်စံစစ်ဘိုလ်လုပ်ပြီးတော့ပြည်သူတွေအကုန်လုံးကိုပြစ်ဒဏ်နေလို့ဆိုပြီးနာမည်ကြီးလာတာဗမာနိုင်ငံသားထဲမှာတီထွင်ကြံစပြီးတော့နာမည်ကြီးတဲ့လူကလက်ချိုးကြီးတို့တော်မှမပြေပါဘူးကျွန်တော်တို့ဗမာတွေလူရဝင်နေဆိုတဲ့ဟာကမ္ဘာနိုင်ငံကြီးနဲ့ဆိုင်တယ်ဟာခင်ဗျားတို့ကထင်တယ်ဥသံဥသံဥသံအရေးချင်းရှိတာအရေးချင်းမရှိတာအရေးချင်းကနောက်သူကမ္ဘာနိုင်ငံရေးကြီးထဲမှာဖြစ်ပြီးတော့ဗမာပြည်ကဂျာနီနိုင်ငံအဲ့လိုဂျာနီနိုင်ငံဖြစ်တဲ့အခါဒါ policy နိုင်ငံရေးနဲ့ဆိုင်တဲ့ policy ကောင်းလို့ဥသံကိုဘယ်လိုပြောမလဲဒက်ဟာမာရှိုတည်သွားတဲ့အခါမှာကုလသမဂ္ဂမှာခံအဲ့ဒီလိုအရေးချင်းတဲ့အခုနောက်ပိုင်းမှာလူတွေတက်လာတာမဟုတ်ဘူးတော်လှန်ရေးနဲ့နာမည်ကြီးလာတာကျွန်တော်ပြောတဲ့ဆိုတာလူရသူရဝင်နေဆိုတဲ့ဟာအဲ့ဒါကိုပြောတာအိုက်ဖုန်းဘောဟုတ်စတိဗ်ဂျော့တို့လိုတီထွင်ကြံစားပြီးကဘာကြီးကတိတာမဟုတ်ဘူးဘီလ်ဂိတ်တို့လိုတီထွင်ကြံစားပြီးကဘာကြီးကတိတာမဟုတ်ဘူးပြုတ်ပြလေးလေးပြောလို့ရှိရင်ကျွန်တော်တို့ဗမာနိုင်ငံသားတွေကိုတိတယ်ဆိုတာလိန်တဲ့ကောင်တွေကိုတိတယ်တတ်သိရှိတဲ့ကောင်တွေကိုတိတယ်အမှန်တရားကိုပြောတဲ့သူနဲ့လိန်တဲ့ကောင်နဲ့ဒီနှစ်ယောက်ကိုကဘာကြီးကသေချာသိတယ်ဟဲ့တော့ဒီနေ့မနေ့ပြတ်သွားတဲ့အစီအစဉ်တွေအတွက်ကျွန်တော်အကုန်လုံးတောင်းပါနဲ့အားလုံးကကျွန်တော်တာဝန်ကြီးပဲဒီနေ့မနေ့ပြတ်သွားတဲ့အစီအစဉ်တွေအားလုံးကျွန်တော်တောင်းပန်တယ်အားလုံးကကျွန်တော်အပြစ်ပဲဘယ်သူအပြစ်မှမဟုတ်ဘူးထပ်ပြီးတော့အကောင့်အထည်ပေါ်အောင်ကျွန်တော်ထပ်ပြီးစူးစမ်းမယ်ဒီညနေမှလည်း9နာရီခွဲမှရအောင်ကျွန်တော်ထပ်ပြီးစူးစမ်းမယ်အဲ့တော့ခင်ဗျားတို့လည်းကျွန်တော်လည်းနေကင်းဘက်မှာတွေ့လို့ရအောင်ကျွန်တော်အများကြီးစူးစမ်းပေးပါမယ်အခုလိုမျိုးဒီစပိုင်းဆိုင်ရာဒီပညာပိုင်းဆိုင်ရာဒီ Facebook ကောင်တွေကလှုပ်ချင်တာလှုပ်တဲ့ကိစ္စတွေအားလုံးလည်းကျွန်တော်တောင်းမှန်းနဲ့အကုန်လုံးကကျွန်တော်အပြစ်ပါကျွန်တော်စတဲ့ကိစ္စဖြစ်နေလို့ဒီနေ့စောင့်ပြီးတော့အကျိုးမရှိဘူးလို့ထင်တဲ့လူတွေကျွန်တော်ကိုစိတ်မပြတ်ကြပါနဲ့တောင်းမှန်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောနေကြအတိုင်းခင်ဗျားတို့အားလုံးကိုထပ်ပြီးတော့ပြောပါမယ်အားလုံးပဲကောင်းသောမနက်ခင်းမှာကျေးဇူးအများကြီးတင်ပါတယ်ခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတွေ့ကြသေးတာပါ